ဒီတပတ်ထင်းထွက်ပေါ်လာတဲ့သတင်းတွေရဲ့မှာအယံဝရီသတင်းဌာနကရေးသားဖော်ပြခဲ့တဲ့စီကောင်စီနဲ့တနမတ်ဆန့်ရေးကိုဂျပန်နိုင်ငံကအဆင့်နှိမ့်ချလိုက်တဲ့သတင်းဟာနိုင်ငံကြီးအကဲခတ်တွေကြားမှာစိတ်ဝင်စားပွဲကိစ္စဖြစ်ခဲ့ပါတယ်လက်ရှိတန်မန်မစ္စတာအီချီရိုမာရူယာမာဟာမကြခင်တလန်းကုံတော်မှာဖြစ်လို့သူ့နေရာမှာဒုတိယတနမန်ဖြစ်တဲ့တန်ယုံယာယီတာဝန်ခံနဲ့အစားထိုးမယ်လို့ဆိုပါရင်ဂျပန်နိုင်ငံဟာအမေရိကန်အိန္ဒိယအော်စတြေးလျနိုင်ငံတွေပါဝင်တဲ့၄နိုင်ငံလုံးကြုံရေးဆိုင်ရာမဟာမိတ် UAD မှာအဖွဲ့ဝင်နိုင်ငံဖြစ်ပြီးမကြခင်ကပဲစစ်ကောင်စီကိုဂျက်လီရင်လောင်စာစီနဲ့လက်နက်တင်ပို့မှုမလုပ်ဖို့ထုတ်ပြန်ခဲ့ပါသေးတယ်။ဂျပန်မြန်မာဆက်ဆံရေးဟာလွတ်လပ်ရေးအကြိုကာလကနေဒီကနေ့အထိသမိုင်းကြောင်းအရရှေ့လျားပြီးနီးကပ်တဲ့ဆက်ဆံရေးရှိခဲ့ပါတယ်။1988ခုနှစ်ဆီယနာသိမ်းပြီးနောက်ပိုင်းမှာဂျပန်နိုင်ငံဟာမြန်မာနိုင်ငံကိုပေးနေတဲ့ချင်းဝေး ODA လုံးကိုရဆိုင်ခဲ့ပါတယ်။ဒါပေမဲ့အခုအညီ ODA grant နဲ့နည်းပညာအကူအညီတွေကိုတော့ဆက်ပြီးပေးအပ်ခဲ့ပါတယ်။ဒီကာလတွေဟာဂျပန်မြန်မာဆက်ဆံရေးအိပ်စက်ခဲ့တဲ့ကာလလို့ဆိုနိုင်ပါတယ်။နှောင်ပြည့်နှစ်အလယ်လောက်မှာဗိုလ်ချုပ်ကြီးခင်ညွတ်ရဲ့ဂျပန်နိုင်ငံခီးစဉ်အပြီးမှာတော့နှစ်နိုင်ငံဆက်ဆံရေးပြန်လည်လမ်းပွင့်လာပါတယ်။နိုင်ငံ၏အကူပြောင်းကာလဖြစ်တဲ့2010ပြည့်နှစ်မတိုင်မီထိမြန်မာစစ်ကောင်ဆောင်တွေရဲ့တရားဝင်ချစ်ချည်ရေးဂျပန်ခီးစဉ်တွေအကြိမ်ကြိမ်ရှိခဲ့ပါတယ်။ဒါပေမဲ့ဂျပန်ဟာနာအဖဆစ်ဆိုရပေါ်ရဆိုင်ထားတဲ့ချင်းဝင်ကိုမပေးပါဘူး။ဦးသိန်းစိန်အစိုးရလက်ထက်2017နောက်ပိုင်းကျမှရဆိုင်ထားတဲ့တရားဝင်ဖွံ့ဖြိုးမှုချင်းဝင်တွေကိုပြန်လည်ပေးအပ်ခဲ့တာဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်ရဲ့ NLD အစိုးရလက်ထက်မှာတော့ဂျပန်နိုင်ငံဟာမြန်မာနိုင်ငံရဲ့ထိတ်တန့်အလှရှင်နိုင်ငံဖြစ်လာသလိုယင်းနှိမ့်နှံမှုများပြားတဲ့နိုင်ငံတစ်ခုဖြစ်လာပါတယ်။2021ခုနှစ်စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းမှာဂျပန်အစိုးရဟာစစ်အာဏာသိမ်းမှုဆန့်ကျင်ရေးဆန္ဒပြသူတွေကိုစစ်ကောင်စီကအကြမ်းဖက်နှိမ်နှင်းခဲ့တဲ့အပေါ်ပြစ်တင်ရှုံချမှုတွေဒေါအောင်ဆန်းစုကြည်အပါအဝင်ဖမ်းဆီးထားတဲ့သူတွေကိုပြန်လွှတ်ပေးဖို့နဲ့ဒီမိုကရေစီပြန်လည်ထိန်းသိမ်းဖို့တောင်းဆိုမှုတွေရှိခဲ့ပါတယ်။ဂျပန်အစိုးရဟာစစ်အာဏာသိမ်းမှုအပေါ်တင်းမာတဲ့သဘောထားကိုမပြသခဲ့ပေမဲ့စစ်ကောင်စီကလည်းတရားဝင်အစိုးရအဖြစ်အတိမတ်မပြုခဲ့ပါဘူး။ဒါကလည်းဂျပန်အနေနဲ့ဆဲစုနှစ်ပေါင်းများစွာတိစောက်ထားရတဲ့ဆက်ဆံရေးတံတမကိုရှောင်ရှားလိုတဲ့သဘောဖြစ်ပုံကြပါတယ်။ပြီးတော့ဂျပန်နိုင်ငံဟာမြန်မာနိုင်ငံမှာပြစ်စမမြောက်ယင်းနှိမ့်နှံမှုအများဆုံးနိုင်ငံဖြစ်ပေမဲ့အနောက်နိုင်ငံတွေလိုပိတ်ဆို့တံခတ်မှုတွေမလုပ်ခဲ့ပါဘူး။ဒါပေမဲ့အကူအညီတွေအလုံးကိုဆိုင်းငံ့ခဲ့ပါတယ်။မြန်မာနိုင်ငံရဲ့ပထမဆုံးဂျိုဒူးကိုလည်းဂျပန်နိုင်ငံကနိုင်ငံတကာအကသစခန်းမှာထိန်းသိမ်းထားခဲ့ပါတယ်။အနာသိန်းစာအေပီလာလယ်မှာရန်ကုန်မြို့ကမြန်မာနိုင်ငံဆိုင်ရာဂျပန်တနမန်တွေနေထိုင်ရာရွှေတောင်ကြားမှာရှိတဲ့ Prestige Resident Condo ကိုဝင်စီးရာမှာဂျပန်တနမန်တွေနေထိုင်တဲ့အခန်းနဲ့ဂျပန်အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီချက်ကာကအရာရှိတွေရဲ့နေအိမ်အခန်းတွေကိုပါစစ်ကောင်စီတွေကဝင်စီးခဲ့ပါတယ်။ဒီကိစ္စအပေါ်ဂျပန်နိုင်ငံသားရေးဝန်ကြီးဌာနကတန်အမတ်နေအိမ်နဲ့ခနာကိုယ်တွေကိုဝင်ရောက်ရှာဖွေတာဟာတနမန်ဆက်ဆံရေးဆိုင်ရာအကာအကွယ်ပေးထားတဲ့ဗီယက်နာသဘောတူညီချက်ကိုချိုးဖောက်တယ်ဆိုပြီးအနာသိန်းစစ်ကောင်စီကိုကန့်ကွက်ခဲ့ပါတယ်။စစ်ကောင်စီဟာအနာသိန်းပြီးမေလဆန္ဒပြပွဲမှာတင်းရှူနေတဲ့ဂျပန်သတင်းထောက်ယူကီကီတာဆူမီကိုမမှန်သတင်းတွေဖြန့်ဝေရဆိုပြီးဖန်စီခဲ့ပါတယ်။ယူကီကီတာဆူမီဟာအနာသိမ်းပြီးနောက်ပိုင်းပထမဆုံးအဖမ်းခံရတဲ့နိုင်ငံခြားသတင်းထောက်ဖြစ်ပါတယ်။ဂျပန်နိုင်ငံရဲ့ဖိအားနဲ့မြစ်တာရက်ခံမှုတွေကြောင့်စစ်ကောင်စီဟာအမှုရုပ်သိမ်းပြီးပြန်လွတ်ပေးခဲ့ပါတယ်။ဒီကိစ္စတွေဖြစ်ပြီးအော်ဂုတ်လမှာတော့ဂျပန်နိုင်ငံဟာစစ်ကောင်စီကဆေလွတ်မဲ့တန်အရာရှိ2ဦးရဲ့ပြည်ဝင်ခွင့်ဗီဇာကိုညှင်းပယ်ခဲ့တယ်လို့2023ခုနှစ်ပြည်ညာသင်နှစ်ကစပြီးစစ်ကောင်စီတပ်ကကျောင်းသားတွေကိုဂျပန်ကာကွယ်ရေးဝန်ကြီးဌာနနဲ့ဂျပန်ကာကွယ်ရေးတပ်ကတော်တွေမှာပညာသင်ကြားခွင့်ကိုရဆိုင်ခဲ့ပါတယ်။အဲ့ဒီနေ့ထဲမှာပဲရန်ကုန်မန္တလေးမြစ်ထားလမ်းအဆင့်နှစ်တည်းစီမံကိန်းအတွက်တရားဝင်ဖွံ့ဖြိုးရေးအကူအညီ ODA ကိုရဆိုင်ခဲ့ပါတယ်။2023ခုနှစ်ထဲမှာဂျပန်ကမြန်မာနိုင်ငံကိုလှူဒန်းခဲ့တဲ့ခရီးသည်တင်တင်မော3ဆင့်ကိုစီးရေးကိစ္စတွေမှာအသုံးပြုခဲ့တဲ့အတွက်ဂျပန်အစိုးရကကန့်ကွက်ခဲ့လို့စစ်ကောင်စီကလည်းသူတို့ထပ်ပြီးအသုံးမပြုတော့ပါဘူးလို့ဝန်ခံကတိပြုခဲ့တဲ့အထီးဖြစ်ခဲ့ပါတယ်။ဒီနှစ်2024မှာနိုင်ငံခြားအဖို့ထစ်ဖြစ်ရဆုံးကိစ္စကတော့ဈေးကွက်စီးပွားရေးစနစ်ကိုကျင့်သုံးနေပါတယ်ဆိုတဲ့စစ်ကောင်စီဟာရန်ကုန်မြို့မှာဖွင့်လှစ်ထားတဲ့ Aaron Orange ဈေးဝယ်စင်တာရဲ့ Writer မစ္စတာကာဆာမတ်ဆူဟီရိုရှိကိုမြန်မာနိုင်ငံအတွင်းစံစည်းနှုန်းကိုတက်မှတ်ဈေးထက်ဈေးပိုတင်ရောင်းနေဆိုပြီးဖမ်းဆီးခဲ့တာပဲဖြစ်ပါတယ်။နောက်ပိုင်းမှာမစ္စတာကာဆာမတ်ဆူဟီရိုရှိကိုစစ်ကောင်စီကထောင်နဲ့တစ်နှစ်ပြစ်ဒဏ်ချမှတ်ပြီးတဲ့နောက်ပြန်လွှတ်ပေးခဲ့ပေမဲ့ဒီကိစ္စဟာမြန်မာနိုင်ငံမှာစီးပွားရေးလာလုံနေတဲ့ဂျပန်နိုင်ငံသားတွေကိုအချိန်မရွေးပုံမှန်တစ်ခုခုတက်ပြီးအရေးယူနေဆိုတာကိုအချက်ပေးတယ်လို့ဖြစ်စေခဲ့ပါတယ်။ဒီလိုအနေထားရင်းကြောင့်စစ်ကောင်စီအနာသိမ်းပြီးနောက်ပိုင်းမှာဂျပန်ကုမ္ပဏီအချို့လုပ်ငန်းလျှော့ချတာရွှေ့ပြောင်းတာမြန်မာနိုင်ငံကနေထွက်ခွာသွားတာတွေလည်းရှိခဲ့ပါတယ်။အထူးသဖြင့်ရန်ကုန်မြို့ကစစ်တပ်ပိုင်စစ်တပိုင်းပြားလိုက်နေရမှာစောက်လုံနေတဲ့ဒေါ်လာ332တန်းတန်1 complex စီမံကိန်း
ရန်ကုန်မြို့နယ်ကမြစ်ထားရုံကျောက်ဟောင်းနေရာမှာဖော်ဆောင်နေတဲ့ Mitsubishi အုပ်စုက130ရာခိုင်နှုန်းပါဝင်ထားတဲ့ဒေါ်လာတန်း900တန်းရိုမစင်ထရယ်စီမံကိန်းတွေရထိုင်းသွားတာဟာစစ်ကောင်စီရဲ့ဝင်ငွေရလန်းကိုအကန့်အသတ်ဖြစ်စေခဲ့ပါတယ်မြန်မာနိုင်ငံမှာ2021ခုနှစ်အနာသိမ့်မှုအပြီးမှာနိုင်ငံအများအပြားဟာစစ်ကောင်စီနဲ့တနမန်ဆက်ဆံရေးကိုနှိမ်ချဆက်ဆံလာကြပါတယ်။အထူးသဖြင့်အနောက်နိုင်ငံတွေဟာတရားဝင်မကျင့်ကြားထားပေမဲ့မြန်မာနိုင်ငံနဲ့တနမန်ဆက်ဆံရေးနှိမ်ချဆက်ဆံဖို့သဘောတူထားကြရလို့ဥရောပသမဂ္ဂအခြေစိုက်တနမန်တွေကထုတ်ဖော်ပြောဆိုတာတွေရှိပါတယ်။ဒါကြောင့်အနောက်နိုင်ငံတွေအပါအဝင်ဥရောပနိုင်ငံတွေရဲ့တနမန်အတိုင်းအဝိုင်းဟာမြန်မာနိုင်ငံကိုတန်မတ်ကြီးအသစ်တွေကိုထပ်မံစေလွတ်တာမျိုးမလုပ်ကြတော့ပါဘူး။စစ်ကောင်စီကိုတရားဝင်အတိမတ်ပြုမှုတွေဖြစ်လာနိုင်ပွဲရှိတဲ့သဘောတူစာချုပ်ထုတ်ဆိုတာတွေကိုရှောင်ရှားလိုရာကြောင့်လေတန်ယုံယာယီတာဝန်ခံဒါမှမဟုတ်တန်ယုံအကြီးကဲအဆင့်ကိုသာခန့်အပ်ကြပါတယ်။ဒါကြောင့်ဂျပန်နိုင်ငံကစစ်ကောင်စီနဲ့တနမန်ဆက်ဆံရေးကိုအဆင့်နှိမ်ချလိုက်တဲ့ကိစ္စဟာအနောက်နိုင်ငံတွေနဲ့အတူဂျပန်နိုင်ငံကလည်းအတူတူရည်တည်ရဲ့အကြောင်းပြသလိုက်ကြပဲဖြစ်ပါတယ်။ဒီနှစ်မေလတုန်းကလည်းဂျပန်အစိုးရတာဝန်ရှိသူတွေဟာ NUG ကျန်းမာရေးနဲ့ပညာရေးဝန်ကြီးထောက်တာဆော်ဝေဆူ၊ကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဘဒိုစောကွယ်ထူးဝင်၊ကရင်နီအမျိုးသားမတ်ရွတ်ရည်ပါတီ KNPP နဲ့ဂျာကလာကရီနီအုပ်ချုပ်ရေးကောင်စီ IEC ဥက္ကဋ္ဌခူးဦးရင်နဲ့ချင်းမျိုးသားတပ်ဦး CNF အထွေထွေတွင်မူစလိုင်းထလာဟီရိုနဲ့တရားဝင်တွေ့ဆုံခဲ့ပါတယ်။ခြုံပြရရင်တော့ဂျပန်နိုင်ငံရဲ့မြမအရေးပေါ်သဘောထားဟာပထဝီနိုင်ငံရေးနဲ့စီးပွားရေးကြောင့်အနောက်နိုင်ငံတွေလိုစစ်ကောင်စီနဲ့ဆက်ဆံရေးဖျက်တောက်တာစီးပွားရေးပိတ်ဆို့တံခါးတာမျိုးတွေလုံးမှာမဟုတ်ပေမဲ့စစ်ကောင်စီကိုတလမန်ရေးရဖိအားပိတ်ဆို့ဆံမှုတွေနဲ့ဆက်သွားတော့မယ့်သဘောဖြစ်ပါတယ်။ဂျပန်နိုင်ငံဟာမြန်မာနိုင်ငံနဲ့ပတ်သက်တဲ့ရည်တည်မှုတဖြည်းဖြည်းပြောင်းလဲလာတဲ့အခြေအနေကိုပြသနေရဖြစ်ပါတယ်။နလန်သောပုံစံနဲ့ဆက်ဆံရာကနေလမ်းခွဲထွက်လာနေပြီဖြစ်လို့ဂျပန်နိုင်ငံနဲ့စစ်ကောင်စီဆန်ရီဟာအနိုင်ဆုံးအနေအထားကိုရောက်နေပြီလို့ကောက်ချက်ချရမှာဖြစ်ပါတယ်။